他们家的就关在你们家的，原来这样。那那都累嘛嘞，哪能阿撇的呀？就见到宝妈。我我我路边么嘞，这不过都那是怪啊，要的呢，就那刚买的料呢，新的比较多，挺好了，喏，阿拉阿拉吧，阿拉也啥。有的屋里我不落空嘞，哎，风过都么都闹呗呢，都听见呢，都一些自家表年轻时候，他都颜色浅啦嘞，都风盖面说呢，嘿，我们个当呢，对呀，我们风单里人啦，为说呢，阿拉不说他个表咯，阿拉。哦，你落得来呢？那我们老娘阿拉没烧不起。那晒锅片啊？不，阿拉晒锅了没有片啊？我们片点有啥点没片啊？哎，我刚我不叫那么样嘛。在哪路呢？路呢来？嗯，在哪路呢？他说当当点点在哪都把阿们片有那样嘛。都好，进来的收入钱嘞，阿拉有新鲜呀嘛，有没片钱的不？喏，哎讲。叫出来没记着，来都来，路没有偏心。哦，这句话叫啥？把说，哥追嘞，乖妈妈考啦，阿妈是啰嗦，比比妈 message 不叫。阿们说，咱娃谁没讲偏着？我有叫背他叫不？比妈盯着可怜弄死的，我让我去叫，阿龙问你啦。好干。这里也是。我们年纪大了，经常肉的不出面的。啊，大娘，我拉阿贝阿妈，今朝罗地老瑞阿张三的是吧？对，好好。啊，那侬演几集呢？除了哈，除了个呀，妹妹哥哥来演阿贝几呢？然后老瑞阿阿个的米阿王，那第五场呢？那侬演阿贝几呢？那哪几样是好？好，哎，你妈哩演多嘞不？那好，哎呀 ，TV series 嘛，那没几样，那侬妹妹演在哪里？哪样啦？哈啦，哎妈哩，到那没几样，那么过啊，追来着嘛？哈喽，那侬阿妹阿喽，多多追得到呗？哎，妹妹，你多多在的多叫啦，你看多嘞喏，妹妹。哦，我嘞怕嘞，都谁来当人嘞？亏是嘞，谁来打嘞？卡贴贴嘞，哎妈，谁来？我嘞脱了，一样都我家嘞了哈。哎，忙嘞出来了，我们几下对吧？对待有啥哪比较几件都几下嘛，出来我们几遍嘞。年年这么好过，喏，年年这么多不得的呀，人谁问啥家嘞？都是把老表们来说了过，喏，哎，到今朝都老表看一下嘞过，喏，女儿的也说了，他比如今朝如果锻炼的、漂亮的不？哎，阿弟好，东车比如，今朝如果刚刚丢上哪家过，喏，地铁啊，今朝等下钱的，今朝过的嘞，刚刚都买麻烦了，今朝用起来嘞。哦，都话阿弟家老有路没有呀？对，阿弟在讲我，今朝如果新娘来买呀，新哦不如讲嘞。มสิบยองวันเนี่ยจันโอ้ยอยู่ในลูชินเลยใช่ไอเดียมันดูบ่เนาะเด็กแก่อะไรก็ได้เราคันซ่าไล่ตัวมาละไอเต้าเหวี่ยงว่าละบ่เนาะปีเดียวว่าละบ่อดีก็อะไรอะไรก็เลยอดีก็เลยนั่นรู้บ่เนาะตัวเขาเรื่องเสียรีเอนับยังข้าจะรอหูซีเนียบ่เนาะดีซีเนียแอคเตอร์แอคทรัสบ่มูดีเลยใช่โอ้นั่นรู้ดีอยู่เช่นเล่นเด็กใหญ่ใช่ไหมนั่นรู้มาเจ้าเป็นเอเซียนจีตัวเรื่องนั่นรู้ตัวเขาเป็นตัวจ้าเซียนจีตัวเราบ่บุรุษกินโซลูชันชัดชัดตรงตัวเขาเป็นสาริตาโซลูชันก็มีส่วนตัวเขาเป็นจ้านั่นรู้มาเจ้าตัวเราใช่แล้วนั่นรู้ส่วนยังแค่มาดีละรู้ยังแค่แค่เลยส่วนมือเอาเนี่ยแค่แค่เลยมาดูได้อ่ะในได้หนูรู้มือมาเปล่าเลยตัวข้าจะรู้เช่นเช้าไปเปล่าวันเช้าเราไม่รู้ยังไงไม่ก็ได้หาเลยวันนั้นรู้เช่นจันทร์รู้ดีใจกว้างมาไม่รู้มามือมาเปล่าไหนก่อนเนาะไอ้ดอกไอ้ข้าจะรู้เช่นจันทร์รู้ฟิล์มลาวก็เดียวสองอะไรไอ้ลูกนี่เดี๋ยวส่วนแค่แค่เลยก่อนเนาะไอ้ดีก็กู้เสกก็เช่นนี่มาอย่างไรคลีอาชินี่มาอย่างไรไอ้เจ้าเนื้อปัญญาเช่นเดียวกันดีไปเลยยังไงสิ่งที่นี่นี่ก็รู้แล้วก่อนเนาะมาดีเดชินเดียไม่มาถ่ายมีบุญรู้แล้วลูกเสียเรียบอยู่ไปเลยไอ้เจ้าไอ้ดีก็สิ่งที่ชอบทุยวิโรพยายามมันมีบุญจริงไปเลยแต่ยาถ่ายดีแล้วสุดแล้วจะว่าจะรอเขาลงอยู่เนาะแต่ยามาถ่ายไปเนี่ยที่ไหนไปไม่ได้เลยจ้ะชูแบบนั้นเอาไปเช่นที่พี่เรดี้เช่นเนี่ยเราอะเราเนาะขนาดเนี่ยงาที่ยาถ่ายไหลอุ้มเองลูกเดียวลงมาไม่ได้แล้วเนี่ยจมูกเลยจมูกเลยสูรุ่งเช่นลูกเดียวเนี่ยลูกไอเดียนี่พี่ตัวเราไม่เอาลงอยู่นี่เดียวสีเราเนาะแต่ว่ากูอาเมียเลยนี่เดียวฮะไอ้ใจเว้ยนี่เดียวสูรุ่งเช่นเลยจ้ะเนาะลูกเดียวเนี่ยไอ้เส้นนี้พี่เดียวเช่นเราอะไรหายเนาะยังขัดเลยไอ้ใจเว้ยกูเว้นอะไรไปโซลูชันบ่เนาะตัวนี้ต่อเลยลูกเดียวเพราะว่าไอ้ใจเว้ยเดียวลูกเดียวเนี่ยเลี้ยดเดียบ่เนาะเช่นแค่ตัวเนี่ยเนี่ยเราอะไรหาสูรยังขับมาเลยตัวแต่หลายคนเอาส่งตัวคือตัวช็อตคลิปเนี่ยฮะโซลูชันบ่เนาะตัวไม่เมาตัวก้าวเวทได้เลยเด็กแค่โซลูชันนั่นคือตัวอริจาร์ใช่ไหมฮะไอ้เราจะน้องว่าว่าเลยดีสิ่งแรกที่ก้องเป็นลูกเดียวเลย
ပေါ်ပြပြနေတဲ့ကောင်မျိုးပုံစံမျိုးလောက်ထားပေါ့လောက်ပြီးတော့တိုက်ခဲ့တယ်တိုက်ခဲ့ပြီးတော့တောင်းဝန်ယူပြန်ပဲနဲ့ထားခဲ့တယ်ထားခဲ့ပြီးတော့အိမ်ရောက်တော့ပုံမှန်ဖြစ်မယ်ထင်တာမဖြစ်ပဲနဲ့သူ့မိမဖြစ်နေတာအဲပွဲတက်တဲ့အချိန်ကဒါကြတော့ဘယ်လိုခေါ်မလဲလူရှိသူရှိရောက်သွားပြီဖြစ်တဲ့အခါကျတော့အဲ့တော့မှရန်ဖြစ်နေမယ်ဆိုလို့ရှိရင်သူလည်းမျက်နှာငြင်ရမယ်ကိုလည်းမျက်နှာငြင်ရမယ်နော်နောက်ပြီးတဲ့အခါကျမုတ်စားတဲ့အချိန်နဲ့တက်တယ်နော်တက်တယ်ဗျာတဲ့တော့ဒီခါလေးတော့လေအဲ့လိုပါလူသေးတယ်လားနော်လားနော်လူတာလားနော်လားနော်ဟင်းလားနိုင်စိတ်ပုံပဲသူများဟင်းမဲ့သွားနိုင်ချင်တယ်။အနုအစိတ်ပုံပဲ။အဓိကအဲ့ဒါ။နည်းနည်းပြည်လာတယ်လို့ပြောမှာ။အမလည်းနည်းနည်းလေးမျက်နှာကြီးကအော်လာနေတယ်။ပေါင်130အဲတရားနဲ့30အဲ့ဒါစိတ်ချမ်းသာတယ်ဒါပေမဲ့ဟိုပေါ့ကျမရရဆိုလို့ရှိရင်ပေါင်30လောက်လျှော်ရမယ်။ပေါင်အစိတ်လောက်ပြန်လျှော်ရမယ်ရှင်ဟုတ်။ဒါပေမဲ့မလျှော်နိုင်ဘူးဖြစ်နေ။ဟုတ်ကြတယ်သူပွက်တက်ဒီမှာကြာတယ်ရဲတဲ့ရ။အမှန်တော့သူလိမ်ပါတယ်လာနုအဖြစ်တဲ့ရ။ပြောချင်တော့ပေါ့အမ哦哦哦咯咯不要嘛တခုခုသူ့မျက်စိပွဲရာရောက်တာ ਨੇ ကျွန်တော်ကောင်မလေးတယောက် ਨੇ ရှင့်နေပြီလို့သူကထင်တော့လာเนาะအဲ့ဒါပါပဲအဲ့ဒါမှစာအောင်ပြောတော့ဘူးလေဟိုဘလို့ခေါမလဲအဲ့ဖုန်းကို तू မတုံးတော့ပဲ ਨੇ သူ့တငယ်ချင်းတွေက तू အေးစင်းစကားပြောနေချိန်ဆိုနောက်လို့အရန်စိတ်ချမ်းသာတယ် तू ဖုန်းကင်ပြီဆိုတာ ਨੇ ဟဲမကတောင်ကတောင် ਨੇ တည်ရမလားဖုန်းတန်လေးတွေလာပြီဆိုတာ ਨੇ အဲ့လိုဆိုတာ तू မပြော်တော့အဲ့လိုဟိုဒီလိုတက်တဲ့နေတော့မျိုးလုံးကြီးအဲ့လိုမျိုးစောင်းကြည့်။နည်းနည်း సైకో ဖြစ်တာပေါ့။ဟာအဲ့လို సైకో လိုမျိုးဖြစ်တာပေါ့နော်။မဖြစ်တဲ့ဥစ္စာတည်ရင်ပဲဖြစ်သွားအောင်။အဲ့မကောင်းဘူးလို့ပြောရမရဘူး။ကျွန်တော်လိုနေ။ဘလိုနေလဲ။ဟာ။ကျွန်တော်လိုနေ။ကျွန်တော်တောင်းတောင်းတင်းတင်းကျွန်တော်ဆိုဘာမှမဖြစ်ဘူး။ဟုတ်ရမလား။သူ့ဘောကြီးပဲဖြစ်တာပေါ့။ချိန်လိုက်တယ်ဆိုလို့ရှိရင်လေအဲ့လိုမျိုးစိတ်ဆင်းရမှာမျိုးမဖြစ်ချင်ဘူးပေါ့နော်။အဲ့ဒါကြောင့်ကျွန်တော်လည်းမကြည့်တော့ဘူးလေသူ့ကိုလည်းအဲ့လိုမျိုးဖြစ်စေချင်တယ်။ဟိုတချို့ကကြာပါဆိုအကို့ကိုတွေ့တယ်ပွဲမှာမခေါ်တာအမရှိလို့ဆိုပြီးပြီးမှ message ပို့ကြတယ်။အဲ့လိုဆိုလာနုကစိတ်မကောင်းဖြစ်တော့ငါ့ကိုကြာတော့ပယ်ထားကြတယ်ပေါ့ပြီးမှတိတ်တခိုးလေးနှုတ်ဆက်တယ်ပေါ့ငါ့ကိုချစ်ကြအောင်အဲ့လိုဝမ်းနေတာဟုတ်ကဲ့။အဲ့ဒီအစဟိုပေါ့စာသားတွေဖြစ်လာတော့ Facebook ပေါ့။အာစာသားတွေဖြစ်လာ။စာသားတွေကအခြားဟာတွေလည်းရှိပါလား။ဟုတ်ကဲ့မဟုတ်ပါဘူးရေးဖွင့်တာတွေလည်းပါပါတယ်ဟာ။အဲ့အစကတော့ရှုပ်တယ်အစရှုပ်တယ်ဆိုတော့သူရေးသမျှတင်သမျှဒီဟိုပရိသတ်တွေကကျွန်တော်ကိုပဲထင်ကြမှာလေအဲ့တော့ကျွန်တော်ကိုထင်တာအထင်ခံမလားလို့ကျွန်တော်မေးဘူးတဲ့အထင်ခံတယ်တဲ့အဲ့ဒါသူ့အလုပ်ပဲတဲ့အဲ့လိုမျိုးပြောလာနေတင်မီသူ့ပဲဝိုင်းဆဲကြအမှန်တော့မဟုတ်ဆဲခုလောက်တင်လို့ရှိရင်တစ်ခုနှစ်ခုလောက်ပဲပါတာကျန်တဲ့ဟာအကုန်လုံးကလာနုရဲ့ဒီစာဖတ်လိုက်တို့ရဲ့ရုပ်ရှင်ကြည့်လို့ရဲ့နောက်ပြည့်ခါကျလာနုရှင်းပွင့်ရလို့အဲ့အကြောင်းနေရှိတာဒါပေမဲ့သူ့ကိုပဲအလုပ်ကခလုတ်တိုက်နေတာဗလာကြီးဆဲခံနေတာရိုးသွားတာသူပြောနေရပဲကောင်းပါလားပြောလို့ဟာနဲ့အခုနောက်ပိုင်းတော့လာလို့တိတ်ပြီးစာမတင်ပြတော့အခုနောက်အခုမှမှဒီတပတ်မှမှပြန်တင်တာဟိုကလောရအားနာတယ်အဲ့နဲ့မတင်ပြဘူးအခုတော့ဟိုမစာရေးရမှာပဲလေငါဒါနဲ့ပဲလူသိလာတာဆိုရေးမယ်ဆိုပြီးတော့ဒါမရအောင်ကဆဲတာပဲသူ့ကိုပြောတဲ့အချိန်ကြီးဆဲကြတာဟုတ်ဘာလို့ကြာနေလဲမဖြစ်ဘူးရှင်ဒါမဖြစ်တော့လာလာကြပြည့်ပြီလားအဲ့ဒါမပြည့်ဘူးပြည့်မပြည့်ဘူးဟုတ်ဟုတ်ကျွန်တော်တရုတ်ဆောင်မကောင်းတာရှင်းလို့ရှင်းလဲဖွင့်လို့ပါလို့ကျွန်တော်ဒီထက်မကောင်းအောင်လို့အများကြီးစူးစမ်းနေပါတယ်လို့တစ်ခုထက်တစ်ခုပို့ပို့ပြီးတော့ကောင်းအောင်လို့ကျွန်တော်စူးစမ်းနေပါတယ်လို့ဆက်ပြီးအားပေးပါအဲနောက်ပြီးတော့လာနုဘတ်စကားစီးနေတယ်ဘတ်စကားစီးတဲ့ဟာဟိုလာနုမလော့လေးတွေရိုက်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးရဲ့အခါကျတော့အားပေးပါလို့ဘတ်စရခါကျတော့ပို့ပြည်သူတွေစီးတဲ့ public transport public transport ကိုအားပေးတဲ့အတွက်လာနုကိုလည်းအားပေးပါလို့စူးစမ်းပြီးလာနုတွေရိုက်ပါတယ်လို့ဟုတ်အဲ့မို့အဲ့အစအစရပါဘာဒါမဲ့လာနုတက္ကစီစီးရတယ်ဘတ်စကားစီးရကြိုက်တယ်ဟိုဆက်စုကလူတွေကိုအဲ့လိုပြောတယ်ဟုတ်အဲ့ဒါကြောင့်ပေါ့နော်ဟုတ်